ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C မြန်မာနိုင်ငံရေကောက်ပွဲတွေဟာကိုရိုနီခေတ်ကတည်းကစတင်ပေါ်ပေါက်ခဲ့တယ်လို့သမိုင်းပညာရှင်တွေကဆိုကြပါတယ်1935မြန်မာနိုင်ငံစီးရင်အုပ်ချုပ်မှုဥပဒေအရ60ဌာနအုပ်ချုပ်ရေးကိုအကောင်အထည်ဖော်တဲ့နေရာမှာပထမဆုံးရေကောက်ပွဲကိုအင်္ဂလိပ်အစိုးရကစတင်ကျင်းပပေးခဲ့ပါတယ်ရေကောက်ပွဲတော့လုပ်တယ်ဒါတို့မှတ်ဆုံးအချိန်ကျွန်တော်တို့ကရေကောက်ပွဲဆက်လုပ်တာအဲ့ချိန်ကဆက်လုပ်တာပဲဒါပေမဲ့ပါတီရတဲ့ကုလောက်လို့အခုလောက်တော့သိမများဘူးရတယ်အတိကပါတီကခုနကပြောတဲ့ဖြူတောင်ရပါတီကိုပါပါအဲ့အဲ့မျိုးတွေပဲရှိတယ်အဲ့တော့ကုခင်မှာတော့အသက်ဆက်ရှင်နဲ့ပြည်သူတိုင်းမဲပေးရမယ်ပါပဲအဲ့အဲ့မျိုးတွေလည်းမရှိဘူးကတော့ခုနကပြောလို့ပဲသူ့လူမျိုးစုလိုက်ကိုဟိုရွတ်ချပြီးတဲ့ Smith ကကျတော့ဒါဟာဒီကနေ့မြေမောက်ကာလမှာကျင့်သုံးနေတဲ့ပါလီမန်တရီဝန်ကြီးစနစ်ပြောတော့လုံးဝပြင်းပြန်အောင်ဖြစ်မလာအောင်ဒေါက်တာကျော်ဝင်းဟာရန်ကုန်တက္ကသိုလ်တမိုင်းဌာနမှာပေါင်းပေါင်းခါလုပ်ခဲ့ပြီးအခုအငိမ့်စားယူကမြမတမိုင်းကော်မရှင်မှာလုပ်ကံနေသူဖြစ်ပါတယ်အဲ့ဒီကိကအလွတ်တော်အနေနဲ့အထက်လွတ်တော်ရဲ့အောက်လွတ်တော်ရဲ့ဆိုပြီးလွတ်တော်နေရက်ကိုဘယင်ခိုင်းနဲ့တွဲထားပါတယ်ရွေးတဲ့နေရာမှာအထက်လွတ်တော်36ယောက်နေရာမှာ78ယောက်ကိုဘယင်ခိုင်းကတိုက်ရိုက်ခံထားပြီးကျန်တဲ့78ယောက်ကိုအောက်လွတ်တော်ကရွေးပေးရတယ်လို့ဒေါက်တာကျော်ဝင်းကဆိုပါတယ်ရွေးကောက်ပွဲတော့လုပ်ပေးတယ်အုပ်ချုပ်ရေးကိုလည်းဒီမနိုင်ငံမှောက်ဆုံးချိန်ကိုစားဒီလူလူရဲ့ကိုစီပါတဲ့အုပ်ချုပ်ရေးကိုပေးမယ်လို့အင်္ဂလိပ်ကဟိုလုံးဝဒီမိုကရေစီဟိုဒီမိုကရေစီနီးကြကြရွေးချယ်ထားတာမဟုတ်ဘူးအဲ့တော့ဒီကုနာ PRP ဘာလို့ကိုပြောနေရပါဘူးဟိုအဲ့ဒီကိုစားဟိုကိုစားပြုတဲ့ဟိုမဲဆန္ဒနီးပေါ့နော်ဟိုကိုနေက proportional လို့ခေါ်တော့ဗျာအဲ့လိုလုပ်တဲ့အခါမှာအားအနေကြီးရှိတဲ့အခါကျတော့ဘယ်ပါတီမှမင်းအပြတ်သာရနိုင်တဲ့နေတာမရှိဘူးအဲ့တော့ဘာဖြစ်သွားတဲ့အခါကျတော့ဥမာပြအဲ့တုန်းကပါတီတွေဟိုနည်းရွှေတော်ကြားပါတီတို့ငါးပွင့်ဆိုင်ပါတီတို့ပေါ့နော်အဲ့ဒီပါတီတွေရှိတယ်ဒါပေမဲ့သူလှုပ်ထားတဲ့မဲစနစ်ရကျွန်တော်ပြောလို့ပဲပါတီတစ်ခုတည်းကနေမင်းအပြတ်သာရပြဲခါမှာအစိုးရကိုဥဆောင်ဖွဲ့နိုင်တဲ့အင်အားမရှိဘူး90တဌနာအုပ်ချုပ်ရေးဟာ1939-1942တိရှိခဲ့ပြီးအဲ့ဒီကာလအတွင်းမှာညုံပေါင်းအစုအခဏခဏဖြစ်ခဲ့ပါတယ်1943အင်္ဂလိပ်လက်အောက်ကနေဂျပန်လက်အောက်ပြောင်းတဲ့အချိန်မှာတော့ရွေးကောက်ပွဲတွေကျင်းပတာမျိုးမရှိတော့ပါဘူးရွေးကောက်ပွဲဘယ်မှာပြန်ရှိလာတဲ့အခါကျတော့အဲ့ဒီဟိုနေ့ပေါ့1948ခုနှစ်မှာဦးရောင်စာဦးဆောင်ပြီးတဲ့ကမှာဆွဲတဲ့ချိန်ကဥတွေရပါတယ်အဲ့48ခုနှစ်မှာဟိုရွေးကောက်ပွဲတွေလုပ်တယ်ချိန်ကဥတွေကို3လနဲ့ပြီးဆွဲခဲ့တယ်အဲ့ဒီချိန်ကဥတွေရရွေးကောက်ပွဲလုပ်တဲ့အခါမှာဟိုချို့ဟိုနေပေါ့နော်ဟိုမြန်မာပြည်ကွန်မြူနစ်ပါတီကနေပြီးခါမှာ3ယောက်လောက်တော့မြေရွေးခါရတယ်နောက်ဟိုနေပေါ့ကရင်တိုင်းသားချို့ပါတယ်ပေါ့ကျန်းသားတွေကတော့ဖဆပလာနေပြီးတော့လူအများစုနဲ့အနံ့ရပြီးတဲ့ခါမှာအစိုးရဖွဲ့နေတယ်ပေါ့နော်အဲ့တော့အဲ့အစိုးရဖွဲ့မှာဝင်းကြီးတို့ဖြစ်နေဟိုဥနုကနေပြီးတဲ့ခါမှာတခိုးတော်နဲ့သခင်နုလို့ခေါ်တယ်သခင်နုကနေဥဆောင်ဖွဲ့ခဲ့တယ်ပေါ့1948အခြေခံဥပဒေရဆစ်ဆစ်လာအကြမ်းမှာနောက်ရွေးကောက်ပွဲတစ်ခုကိုကျင်းပပေးရမှာဖြစ်ပေမဲ့လူလေးရပြီးပြည်တွင်းစုပမှုတွေကြောင့်1949မှာနောက်ရွေးကောက်ပွဲတစ်ခုကိုမလုပ်နိုင်ခဲ့ဘူးလို့ဒေါက်တာကျော်ဝင်းကဆက်ပြောပါတယ်။အဲ့ဒီနောက်1951ခုနှစ်မှာဒုတိယအကြိမ်ကျင်းပပေးနိုင်ခဲ့ပြီးဖာဆာဘလာကပဲအများစုထပ်မံအနိုင်ရရှိခဲ့ပါတယ်။အဲ့ဒီရွေးကောက်ပွဲမှာဖာဆာဘလာကထပ်မံအနိုင်ရရှိခဲ့ပေမဲ့မဲခိုးတယ်လို့တိုက်ခိုက်ပါတီတွေကဆွဆွဲခဲ့ကြပါတယ်။တကယ်လဲချို့နေရာတွေမှာဆိုရှင်အဲ့ဒီအတိုက်ခံတွေကိုဖမ်းပြီးဖမ်းနိုင်ရှိတယ်။နောက်သူရဲ့ဟိုဟိုနေကကွေဖွဲ့လို့ခေါ်တဲ့ပူစောထီတွေပေါ့အဲ့ဒီဟာတွေကနေဒီမှာဒါကျွန်တော်တို့ကအဲ့တော့နည်းနည်းရွေးရောက်လာကြတယ်အဲ့တော့အဲ့ဒီအချိန်မှာနေဒီမှာဆိုတော်တော်ပဲခေါ်နာပေါ့ဟိုရုပ်ပြည့်စိမ့်ပြည့်ဖြစ်တယ်ပေါ့မဲပုံးတွေကိုချိတ်ပွန်နေရတယ်တွေ့တယ်တတိယအချိန်ပြုလို့ရတော့မယ်ရုပ်ောက်ပွဲမှာဖာဆာဘလာရဲ့တက္ကသိုလ်နိုင်ငံရေးပါတီတွေကအင်အားကောင်းလာပါတယ်1956ပြုလို့တဲ့ရုပ်ောက်ပွဲမှာတော့အင်အားကောင်းဆုံးတက္ကသိုလ်ပါတီဖြစ်ပါမညတ်တာလို့ခေါ်တဲ့မြန်မာနိုင်ငံအမျိုးသားညီညွတ်ရေးတပ်ပေါင်းစုကအင်အားကောင်းဆုံးဖြစ်ပါတယ်။ဖက်ဆပလာစီကိုယ်စရဲရေအတွက်ကတော့များတယ်။ဒါပေမဲ့ရတဲ့မဲရေအတွက်ရဲ့ရာခိုင်နှုန်းကြည့်တဲ့အခါမှာဒီပမာဏတာနဲ့ကတိတ်ပြီးတော့ကွာခြားတာမရှိဘူး။အဲ့တော့ဝင်းရုပ်ဦးနုကတော်တော်ထင်းလန်တော်လုံးသွားတယ်ပေါ့နော်။အဲ့တော့အဲ့ချိန်မှာကနေဆိုတဲ့ပါတီထဲမှာခြားစားမှုတွေကနေတော့တဲ့ရွေးကောက်ပွဲမှာဝင်းနေပေါ့နော်။အင်အားသုံးတဲ့အခါမှာဟိုဝင်းနေအနာဝလွယ်ဆုံးကလုပ်တဲ့ဟာတွေအဲ့ဒီဟာတွေကိုလူတို့ကလည်းတော်တော်လေးကိုငင်းပေါ့နော်အမြင်မကြည်ဖြစ်လာတာပေါ့
အဲ့ဒီ1956ရွေးကောက်ပွဲမှာတော့ဖာစာဘာလာရဲ့တိုက်ခိုက်ပါတီပါမညတဟာ94-45ယောက်အရွေးခံခဲ့ရပါတယ်။နောက်ပိုင်းမှာတော့အနာရဖာစာဘာလာနှစ်ချမ်းကွဲခဲ့ပြီးတီမဲဖာစာဘာလာနဲ့တိုင်ရှင်ဖာစာဘာလာဆိုပြီးနှစ်ခုပေါက်ပေါက်လာပါတယ်။တီမဲခေါင်းဆောင်တွေကဥပဆွေဥကြုံညင်းတို့ဖြစ်ကြပြီးတိုင်ရှင်ခေါင်းဆောင်တွေကဦးနုနဲ့တခင်တင်တို့ဖြစ်ကြပါတယ်။အဲ့ဒီချိန်မှာအနာရဖာစာဘာလီမှာလဲဟိုနောက်ပိုင်းမှာကျွန်တော်တို့ရဲ့မြန်မာနိုင်ငံရေးတော်မှာကြည့်မယ်ဆိုအကွဲပြက်ဇာလမ်းပေါ့ဗျာအဲ့ဒါဟိုတော့ဆိုရှယ်လစ်ပါတီကစိတ်စိတ်မှမှကွဲသွားတယ်ဟိုအဲ့ဒီပါတီကပဲထွက်ပြီးတဲ့ခါမှာနောက်ပါတီထောင်ရတယ်ဒါဒီကနေ့ဖြစ်နေတာလေဒါမျိုးတွေပဲမဟုတ်လားအဲ့တော့အဲ့ဒီခုနပြောအဲ့ဒီကခုနပြောပါတီရဲ့ယုံကြည်ချက်ကြောင့်မလို့ချုပ်နေရမှာဟိုကွဲတာမဟုတ်ဗျာအဲ့ဒီလူပုဂ္ဂိုလ်ရကွဲတာဟိုနည်းမကွဲတာဖြစ်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခေတ်မှာဝန်ထမ်းဘဝနဲ့မယုံမှုလုပ်ခဲ့ဘူးပြီးအဲ့ဒီချိန်မှာတော့ရှင်းနေလို့ရင်ရန်ကုန်တက္ကသိုလ်ဘွဲ့လုံပညာရေးတင်ယူနေသူကဦးမြင့်ဆိုပါသူ့အဖေကဗိုလ်ချုပ်အောင်ဆန်းတို့နဲ့အတူရန်ကုန်တက္ကသိုလ်ကျောင်းသားတပိတ်လုပ်ခဲ့တဲ့ဦးထွန်းတင်လို့ခေါ်တဲ့တိုလီမိုလီထွန်းတင်ဖြစ်ပါတယ်လက်ရှိချိန်မှာအသက်85နှစ်ကျော်လာပြီဖြစ်တဲ့ဦးမြင့်ဆိုကသူကြုံတွေ့မှတ်မိနေတဲ့ရွေးကောက်ပွဲတွေကိုပြောပြပါတယ်ငယ်ငယ်တုန်းကရွေးကောက်ပွဲကတော့ဆယ်နှစ်သားလောက်ဆိုတော့မရဘူးမှတ်မိလို့မရဘူး memory ကတိတ်ပြီးမှဒါပေမဲ့သူတို့ရဲ့ slogan လေးတခုဟာပြတ်တတ်နိုင်ဟိုအောင်လုပ်သွားတာတီမြဲနဲ့တန်ရှင်းမှာပေးတာယူကျွေးတာသာလူတီမြဲမဲတန်ရှင်းအဲ့ဒါပဲဘာဖြစ်လို့ဆိုတော့တီမြဲဘက်မှာတက်ကပါနေတယ်ဒါဆိုကာကွယ်ရေးဝန်ကြီးကဟိုဥပဆွေကြီးလက်အောက်မှာစစ်ကောင်စီရှိတော့စစ်ကောင်စီအောက်မှာမှာဗိုလ်ချုပ်ကြီးနေဝင်ရှိတာအဲသူကသူ့ရဲ့ဆရာအနေနဲ့ပေါ့အဲ့လိုဟာအနေဟိုတက်မဲမှာတာပြီးတော့ဟိုကကြတော့အရမဲကြတော့တိရလောက်ကဒါရှုံးတယ်ပေါ့ရန်ကုန်တက္ကသိုလ်ရဲ့ကိုရိုနာခေတ်နိုင်ငံရေးလှုပ်ရှားမှုတွေကိုဥပဆွေဥကြုံကြီးတို့နဲ့အတူဦးမြင့်စိုးရဲ့ဖခင်နဲ့အတူတူတွေ့လှုပ်ဆောင်ခဲ့ပါတယ်။ပါလီမန်ဒီမိုကရေစီခေတ်ကရွေးကောက်ပွဲအခြေအနေကိုသူကဆက်ပြောပါတယ်။ဦးမှုကလည်းအတူတူပဲဒါပေမဲ့ဦးမှုကသူ့နောက်ကလိုက်တယ်သူကဘာသာရေးတိတ်လို့တဲ့ခါကျသူ့ဘက်က anti-education တွေများတယ်။ဟိုတခင်တင်ဆိုဟိုတခင်နဲ့မိခွဲမဟုတ်ဖူးဖူးအဲ့လိုတခင်ကျော်တော့တများတော့အဲ့လိုပြောဘူးလေပုတ်ခတ်တာဟိုတစ်ဖက်နဲ့နိုင်ငံရေးအရန်ပုတ်ခတ်တာအခုလိုပဲဟိုအခုတော်အောင်ဆန်းစုကြည်ခဲ့လို့ပဲစော်လို့ရတယ်ပက်ပက်ဆက်ပြောတာနော်ဟိုဗါလဲပတ်စံပိတ်ပြီးမဲွယ်တွေရောဗါရောနော်တက်ကမတရားရောအဲ့ဒါပြီးអော်ကြတာပဲအရင်တော့အဲ့ဒါကပါလီမန်ထရီဒီမိုကရေစီအစ်စ်လက်ထက်ကသူရဲ့ဖခင်ဦးထွန်းနှင်ကို1962မှာစစ်အာဏာသိမ်းဦးနေဝင်အစိုးရကမက်စလာဒုတိယပတ်မှာဖမ်းဆီးခဲ့တယ်လို့အမည်ဆိုကဆိုပါတယ်အဲ့ဒီလိုအာဏာသိမ်းပြီးနောက်ပိုင်းမှာဖွဲ့စည်းပုံခြေခံဥပဒေကိုရေးဆွဲဖို့12နှစ်ကြာခဲ့ပါတယ်အဲ့ဒီချိန်အမည်ဆိုကမာဆာလာခင်မှာခေတ္တရာမျိုးတည်းရဲ့မယုံမှုအလုပ်တွေကိုလုပ်ခဲ့ရပါလေမယုံမှုခေတ္တရာမျိုးတည်းရဲ့မယုံနှစ်ယုံခိုင်ရတယ်သူများလိုတော့မဟုတ်ဘူးဒါတော့ညာကျောင်းဆယ်ချောင်းနဲ့ပြရတယ်လူမဲ့စီဝင်းကောင်းတယ်ဆိုပြီးတော့ကျွန်တော်ပြောတယ်အဲ့တော့ဟိုမှာ whatever it may ကဲပြောလိုက်မယ်ဗျာအမင်းမပါသေးနဲ့မင်းနာမယ်တော့မြေဆိုးအဲ့တော့လေအဲ့တော့90.19%ခိုင်နှုန်းဆိုတာမကောင်းလို့ဆိုအမှန်သူတို့တရားထည့်လဲရတာဟုတ်တယ်မလားအဲ့ဒါမျိုးကိုပြောတာအဲ့တော့ဒီ constitution ကမှန်လားလို့ကျွန်တော်တို့က whatever it may be I don't know ဘာဖြစ်လို့လဲဆိုသူတို့လိုချင်တဲ့ဟာပဲသူတို့က focus လုပ်သွားတာမာဆာလာတပါတီစနစ်မှာရွေးကောက်ပွဲတွေကိုတပါတီတွေကကျင်းပတာမျိုးဖြစ်ပြီးကြိုက်တယ်မကြိုက်ဘူးကိုအမှန်အမှားရွေးချယ်ပေးရတာမျိုးဖြစ်တယ်လို့ဦးမြင့်ဆိုးကပြောပါတယ်အဲကာလနောက်ပိုင်းမှာရွေးကောက်ပွဲတွေမရှိတော့ဘဲ1990မှာတော့နိုင်ငံတော်ညီငွေ့ပြည်ပမှုတည်ဆောက်ရေးအဖွဲ့နာဝတအစိုးရခင်မှာအခြေခံဥပဒေရေးဆွဲပြီးပါတီစုံဒီမိုကရေစီစနစ်ကိုဖော်ဆောင်ဖို့ဆိုကရွေးကောက်ပွဲကိုပြန်ပြုတ်လုပ်ပေးပါလေ။ပေါက်ခွေရည်6လုံးလိုက်တော့235ပါတီနော်။ဒါတရားဝင်ရင်တော့ဟာဒီမှာပါတယ်။ကဲရေဂျစ်စတာလုပ်ကြတော့ကဲရွေးတော့မယ်ဆို90တင်လိုက်။တကယ်ရွေးလိုက်တော့10ခုပဲနိုင်တယ်။ခွက်ခွက်လန်းရှုံးလာဟိုတမဲမှမရတဲ့မယုံနဲ့အများကြီးပဲ။1990ရွေးကောက်ပွဲမှာအင်အားကောင်းဆုံးပါတီတွေဖြစ်တိုင်းရင်းသားစီလုံးညွညွရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ဒီငိမ့်ပါတီလိုရှင်ပိန်ကြပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမဲအပြတ်သက်အနိုင်ရရှိခဲ့ပါတယ်။အဲဒီနောက်နိုင်ငံတော်ညီညွတ်ပြည်ပမှုတည်ဆောက်ရေးအဖွဲ့နာဝတ္တကိုဖျက်သိမ်းပြီးနိုင်ငံတော်အေဂျင်တာအင်းတွေဖွံ့ဖြိုးရေးကောင်စီနာအဖကိုပြောင်းလဲဖွဲ့စည်းခဲ့တယ်လို့တမိုင်းပညာရှင်ဒေါက်တာကျော်ဝင်းကဆိုပါတယ်။ပြောင်းဝင်တဲ့အခါကျတော့1990ခုနှစ်မှာဒီအနာကိုလွှဲမပေးတဲ့အတွက်ကြောင့်ဘာလို့လဲခါကျတော့နာအဖစူရနေပြီခါမှာ road map ဆိုတဲ့ခါမှာလုပ်တယ်နော်။အဲဒီရုပ်ဘန်ကိုလုပ်ရတဲ့ကောင်ကခြေအောင်ဥကြီးဆွဲမယ်ပေါ့နော်အဲလိုနဲ့2008ခုနှစ်ခြေအောင်ဥကြီးဆွဲဖို့လို့ယူဆနေတာခေါ်တယ်ခေါ်တာတော်တော်ကြာသွားတယ်ပေါ့ခြေအောင်ဥကြီးတွေဆွဲရတယ်ကြာသွားတယ်2010ဝင်မှာခုနှစ်နှစ်မှာတော့ရွေးကောက်ပွဲတွေကိုပြန်ကျင်းပလာခဲ့ပြီး
တချိန်ကလူမျိုးရေးအသင်းကနေပါတီပြောင်းလဲလာတဲ့ပြည်ထောင်စုကြံခိုင်တဲ့ဖွံ့ဖြိုးရေးပါတီကအနိုင်ရရှိခဲ့ပါတယ်။အဲ့ဒီရွေးကောက်ပွဲမှာတော့1990တုန်းကအနိုင်ရရှိခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဝင်ရောက်ရှင်ပြိုင်ခြင်းမရှိဘဲ2012ဂျာဗာရွေးကောက်ပွဲကြမှာဝင်ရောက်ရှင်ပြိုင်ပြီး2015ထွေထွေရွေးကောက်ပွဲမှာတော့ NLD ကအပြတ်သက်အနိုင်ရရှိခဲ့ပါတယ်။2015ခုကြာတဲ့ကျတော့ဒီတော့ဒုတိယကြိမ်ပါတီစုံပြန်လုပ်တယ်လို့တဲ့အခါမှာဟိုကောဒီကနေရနေပြီးတော့ဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းပြရခါပါဒီပြောင်းလဲခြင်းတံမီးဆိုရဲဟိုဟိုတင်းမရွှေကြော်သားနဲ့ဒူဒူကလည်းအပြောင်းလဲပြောင်းလဲခြင်းတံမီးကလူကလည်းအပြောင်းလဲလို့တဲ့အတွက်ကြောင့် NLD ကနေအပြတ်သားတိုင်တယ်အသက်80ဝန်းကျင်ရှိလာပြီဖြစ်တဲ့ဒေါက်တာကျော်ဝင်းဟာ1960ရွေးကောက်ပွဲကစပြီးပထမဆုံးမဲပေးခဲ့တာ2015ရွေးကောက်ပွဲကာလအထိမဲလေးခြင်းပေးခဲ့ဘူးလို့ဆိုပါတယ်ခေတ်ကာလအချိန်ရရွေးကောက်ပွဲကြိုးကြော်တန်တွေကလည်းပြောင်းလဲလာခဲ့ပါတယ်။နော်ဒါဟိုတော့ဆိုလေဖဆပလာလေဟိုနေပါတင်းတွင်းချင်းရရမယ်ပါနဲ့အဲ့လိုဆွဲမဲဆွဲတာမျိုးတွေရှိတယ်ပေါ့။ဒီခေတ်မှာကြာခဲ့ကြတော့ကနော်ရွေးကောက်ပွဲစလိုဂန်ကိုကြည့်မယ်ဆိုရင်တော့ခေတ်ရဲ့အချိန်တွေကပြောင်းလဲသွားတာရှိတယ်ပေါ့နော်။မဲဆွဲစည်းဦးတဲ့အခါမှာပါတီကြီးတွေပေါ့နော်။ဟိုသူ့ရဲ့ဟိုသူ့ရဲ့ဆောင်မှုတွေကြည့်မယ်ဆိုရင်ရိထားပြီးတဲ့အခါမှာပြောလာတာရှိတယ်ဗျာ။အရင်တော့လိုဥရဘာသာနိုင်ငံဘာသာဖြာတန်းပေးမယ်လို့ဟိုကိုကိုဘက်ကပြောပြတဲ့အခါမှာဂရိမတီနိုင်ဟာမျိုးမပေးတော့ဘူးပေါ့နော်ပြီးတော့ဘယ်နဲ့ခေရဲ့အချိန်လေးရပဲဥမာပြငင်းချမ်းရေးလူသားပြန်လဲတင်မြာရေးပါနဲ့အဲအဲ့အမျိုးတွေပြောလာတာဒီခေအချိန်လေးရပြောင်းလဲသွားတာတော့ရှိတာပေါ့ယူကောပွဲတွေကိုဖြတ်တန်းလာခဲ့မှုတဲ့ဒေါက်တာကျော်ဝင်းနဲ့ဦးမင်းစိုးတို့ဟာအခုအချိန်မှာအဖို့ရွယ်ကိုရောက်လာခဲ့ပါပြီယူကောပွဲတမိုင်းဆိုင်ရာတွေ့ကြုံခဲ့ကြတာပေါ်မူတည်ပြီးလာမယ့်2020ယူကောပွဲအပေါ်သူတို့အမြင်ကိုအခုလိုပြောပါတယ်ဆောင်ရှစ်မပြင်းရင်ဒီရွေးကောက်ပွဲကလည်းနိုင်ငံမနိုင်ရယ်မြစ်ပတ်ထားတယ်ခုန25ရက်ခေတ်တုန်းကပါတယ်လိုလိုပြန်ထွက်တော်တယ်မှာငုတ်တယ်တွေ့ကြည့်ဘလို25ဆင်းကကျွန်တော်ဖြတ်သန်းလာခဲ့ရတပိုင်းကြောင်းရကြံကြည့်ပဲဆိုရင်နော်မိမိတို့စိတ်ကြိုက်မိတို့ရဲ့လူလာတဲ့မိမိတို့ရဲ့ဆန္ဒနဲ့ပြည်မီတဲ့ပါတီကိုပဲရွေးချယ်ဖို့လိုပါတယ်2020ရွေးကောက်ပွဲကလည်းပြောလိုပဲပြည့်ဆိုင်မှုပြင်ထန်လာနေမယ်အခုလာမယ့်နိုဝင်ဘာ10ရက်နေ့မှာတော့ပါတီစုံထွေထွေရွေးကောက်ပွဲကိုကျင်းပသွားမယ်လို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပြီးဖြစ်ပါတယ်မြန်မာနိုင်ငံရဲ့ရွေးကောက်ပွဲတွေကိုပြန်ကြည့်မယ်ဆိုရင်သူကြုံဘဝကိုလိုနီခေတ်ကလေးကရှိခဲ့တာပါတီစုံစနစ်ရွေးကောက်ပွဲတစ်ခုနဲ့တစ်ခုမဲပေးရဖို့နှစ်များစွာစောင့်စားခဲ့ရပြီးကျင်းပခဲ့တဲ့အချိန်ကြီးကလည်းတိတ်မြတ်ဆဆမရှိခဲ့ပါဘူးအဲဒါကြောင့်ရှင်းပြီးနောက်ပြီးအဖို့ဘွားတွေကလည်းလာမယ့်2020ရွေးကောက်ပွဲကိုပွင့်လင်းမြင်သာပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်လိမ့်မယ်လို့မျှော်လင့်နေကြပါခင်ဗျာ